ဟုတ်ပါတယ်တိုင်စောပါကျွန်တော်ရေရခိုင်တိုင်းဟောတာပါတာစီဆောင်မှာဖေ့စ်ဘွတ်ကနေတဆောင်းပါဝင်ပြီးရေတေခေါင်တီတောင်းဆိုဖို့ဆိုလို့ဟင်ကြီးတိတ်ထရာဖို့အချက်လက်ရှိကနေပြီးကြီးကျွန်တော်တို့လက်ရှိနေပြီးကြီးကိုနေပြီးကြီးဇာမနေထိုင်ရေနောက်ပြီးကြီးအဆိုးတို့ဇာသူရဲ့တေခေါင်ကိုအဆိုးတို့ဇာသူရဲ့တေခေါင်အဆိုးတို့နာမည်တေခေါင်နာမည်နောက်ပြီးကြီးကိုတောင်းဆိုရရေရေရှဲခန်းစားချက်ရှိ
ရေဒီယိုကတဆောင်ပြန်လွှမ်းရတဲ့အခါမှာအပိဆုံရပိုင်ပီတာမတ်ဗန်နေပီကြီးကျွန်တော်ပြန်လွှမ်းလို့အဆောင်ပြေပရိုက်ပါတယ်ဟုတ်ပါရဲ့နောက်ထပ်နေပီကြီးကျွန်တော်ဖုန်းနံပါတ်3999 3038ရေဒီယိုဖုန်းကို direct ဆက်သွယ်ပြီးကြီးဒီကောင်တောင်းတဲ့ဖုန်းကို direct ဆက်သွယ်ပြီးကြီးဒီကောင်ဒီတောင်းဆိုနိုင်ပါတယ်Thank you.